လည်းတင်ပေးတယ်ကိုရောတာလည်းတင်ပေးတယ်ကိုစိုးထုတ်တော့ကလည်းတင်ပေးတယ်ပေါ့နော်ပြီးတော့အမတို့သွားရတဲ့အိမ်ကအမကလည်းလက်အမီကလည်းတင်ပေးတယ်ဆိုတော့ကျိုးဖြစ်တဲ့အတွက်စောက်မေးကိုစောက်ကြမ်းကြီးတွေပဲမေးပါနော်ကျိုးပြောထားတယ်ထိနေအောင်ဖြေပါဘသူ့ကိုမှလည်းအဂရိလိုက်စားပြီးတော့သူ့ကိုမှလည်းဟာသူမလို့ဖေပါမလို့ဆိုပြီးရွေးမယ်မိန်းပါတယ်မှာကျွန်တော်မပါဘူးနော်အဲ့ဒါတရဝင်စိတ်ခေါ်ခြင်းလို့နော်ကျွန်တော် judge လာလို့ခိုင်းတဲ့လူတွေအမှားပဲမားတယ်လို့ထင်လားမှန်တယ်လို့ထင်လားမသိဘူးကျွန်တော်ဒီဒေါ်ဆွေစင်ထိုက်တဲ့တပည့်အရင်ခောက်တာကျွန်တော်ကိုပညာပေါင်းများစွာသင်ပေးခဲ့သူဒီ anti grace ပါကျွန်တော်ဒီ anti grace ကမတော်ပြီမဲ့ anti grace ကဲ့သို့ထက်ပါတယ်နော်အဲ့အတွက်ဘယ်လောက်ထက်လဲဆိုတာသိကြလို့ရှိရင် text လုပ်ကြည့်လိုက်ပါကျွန်တော်အရင်ဆိုးရတယ်တဲ့အဲ့လိုပုံစံကြီးကိုမမြင်ချင်ဘူးမဟုတ်ဘူးဝေးကလေးအဲ့လိုဆိုးနေတာကျွန်တော်အကြောင်းဒါကိုတင်မောင်ဆွေလို့ဆိုသိတယ်ကျွန်တော်နဲ့ငငယ်ကလေးကပတ်သက်ခဲ့ဘူးတဲ့ဒူးမှန်လေးကသိတယ်အခုဖြစ်လို့ရကျွန်တော်မေးရှင်လို့ဒီတို့အောင်မေးရဆို sorry ဘာကြောင့်ကျွန်တော်တို့ပြောရလဲကျွန်တော်ဘာလို့တဲ့အမှန်တော့မသိတဲ့ရုပ်ရှင်တော့ကျွန်တော်မနေ့ကထူးဆန်းပါဟုတ်တယ်နော် academy ကျွန်တော်ပြောပြီးသားပေးချင်မပေးချင်နေ academy ရချင်းမရချင်းကအမှုပညာမှတ်တိုင်မဟုတ်ပါဘူး academy 10ခုရမှအမှုပညာမှတ်တိုင်ကိုစိုက်ထူနိုင်တာလားဦးကျော်ဆွေ academy ရခဲ့ဘူးလားယင်ရခဲ့ဘူးလားမရပါဘူးเนาะအင်မတန်တော်ပါတယ်เนาะဦးကျော်ဟိန်းအကြာကြီးနေမှရတာဘာကြောင့်လဲအကြောင်းတရားမတိုက်ဆိုင်သေးလို့ပါအကြောင်းတရားမတိုက်ဆိုင်သေးဘူးအကြောင်းတရားတိုက်ဆိုင်တာလည်းဒီနေ့ကြာရင်ရမယ်အဲ့ချိန်ကြာရင်ကျွန်တော်ဒီလောကထဲထွက်ခွာသွားပြီเนาะကျွန်တော်အသက်60ပြည့်တော့မယ်အဲ့ဒီအတွက်ဒီအလုပ်ကိုမလုပ်တော့ပါဘူးဘာကြောင့်လဲကျွန်တော်နှလုံးသားမခံနိုင်ဘူးသူတို့ကတော့စိတ်ဖောက်လို့ပြောတယ်ပေါ့ကျွန်တော်အများကြီးပဲတရားဆွဲထားတယ်မီဒီယာတွေလည်းပါတယ်เนาะကျွန်တော်ရဲ့သတင်းတွေကိုမဟုတ်မမှန်လုတ်ကြံတဲ့လူတွေเนาะပေါ်တင်ပြောတယ်เนาะကျွန်တော်ကအတရားဝင်စိန်ခေါ်တဲ့ကောင်ကမကြောက်တတ်ဘူးကြောက်မွေးပါလို့ရှင်စာကနာနဲ့ဆိုတော့မှာကိုသူရလည်းရှိရလေဆွဲနှုတ်လိုက်အောင်မယ်ကိုသူရကိုခေါ်ပြီးနှုတ်ပေးစမ်းမလို့ပြောလိုက်ပြီးသွားပြီလားအမွေးနှုတ်လာပဲเนาะသူကစာကနာဖြစ်နေတာကိုဟုတ်တယ်เนาะကျွန်တော်မိုးသူကအငိမ့်လို့ဒေါ်တခိုင်လုံးရွှေအငိမ့်လို့ကြီးပြင်းလာတာလေအဲ့ဒါကြည့်ပြီးတော့ဘာလို့လဲသိလားပြည်ထောင်စုပြည်သားကပဲမှာဒေါ်တန်းတန်းဆိုးလို့မြန်မာမလောက်ရမယ်ကရမယ်မောင်တန်းဝင်းနဲ့အဲ့ဒါကတာတွေမကတော့တဲ့အသားသားမိတ်ကက်တွေကပြင်ပြီးသွားပြီမျက်တောင်မိုးတွေကတက်ပြီးသွားပြီစင်အောက်ကနေပြီးတော့မှဝင်ပြီးတော့မှဆိုင်းဝင်းထဲမှာသွားထိုင်ပြီးတော့ကိုသူရတို့ရဲ့အငိမ့်ကိုခွတ်ထိုးခွတ်နဲ့ရီပြီးတော့မျက်တောင်တစ်ဖက်တစ်ဖက်ပြုတ်ကြပြီးတော့မှဟာဒီကတော့မယ်ဆိုမှအပြေးလို့အဲ့ထက်နဲ့ပြန်ထွက်လာတဲ့မိန်းမကျွန်တော်အကြောင်းကိုရုပ်ရှင်ဖခင်ကြီးတွေအကုန်သိတယ်နော်ထူးဆန်းသွားသလားထူးဆန်းပါဘူးရိုးအေးကောင်မှမဟုတ်တာအစတည်းကအင်မတန်ထက်မြက်တဲ့ကောင်မှနှုတ်သီးလေးအဆွဲလေးတွေခဏလေးသိမ်းထားတာအခုပြန်ထုတ်လာပြီလေလက်ကမ်းမန်းတည်းအမောက်ကလေးပပလေးပဲထောင်ပြရသေးတယ်အခုတည်းကဂိုးတုတကြီးဖြစ်သွားပြီအားရဝမ်းပါရှိလိုက်တာလာမတိုက်ခိုက်နဲ့လို့ပြောထားပြီလားမထိနဲ့နော်မထိနဲ့ရေမွေလိုပဲနေမယ်ထိရင်တော့ပြန်ပေါက်တတ်တယ်ဒါလေးပါပဲအခုအကိုကိုကျွန်တော်ဒီအင်မတန်ချစ်ပါတယ်ကျွန်တော်ဒီဘားလေးကိုချစ်လဲသေးတာကျွန်တော်ကိုယ်တိုင်ကအရန် active အရန် happy type เนาะအဲ့အတွက်အကိုတို့အရန်ချစ်တယ်လေကိုသူရတို့ကိုညောင်တို့ဘာရှိတယ်မြတ်သူတို့အဖွဲ့ဘာအဖွဲ့တက်တဲ့ကျွန်တော်ဒီအရှိဆုံးလေအားပေးနေတော့သူအရင်တော့အိမ်မှာ TV မရှိဟတာမှာမွေးစားအမေအိမ်မှာ TV သွားကြည့်ပြီးတော့တဟီတဟာဟာနဲ့အဲ့လိုမျိုးဦးတွေတက်ပြီးတော့မှပြန်လာတာเนาะအဲ့လိုမျိုးလူမျိုးဖြစ်တဲ့အတွက်ဒီအကိုတွေကတော့အရန်ချစ်တယ်ရှိသမျှအကိုပေါင်းများစွာပေါ့ကွန်ပျူတာကျွန်တော်ရဲ့ဆရာအရင်ခောက်ပါသူက eco အကြောင်းဆရာပါကျွန်တော်ကိုစာသင်ပေးခဲ့ပါတယ်ခလေးတဘာဝကျွန်တော်စိတ်ကစားခဲ့ဘူးပါတယ်သို့တော့ကျွန်တော်ရဲ့မိဘများဒီအင်မတန်ဆိုးပါသည်ချစ်စပယ်နဲ့ဘယ်လိုလဲအဲ့လိုပေါ့နော်ငိမ့်မင်းသမီးနဲ့လူရှင်တော်တဲ့ဟာအဲ့ဒါမှပြဿနာပဲသို့တော်လည်းကျွန်တော်ကတိတ်ပြီးတော့အဲ့ဒီကိစ္စတွေစိတ်ဝင်စားတဲ့အကောင်ကမဟုတ်ပါဘူးအခုမေးစရာရှိလာလိမ့်မယ်တတိရှိရလူမေးပိတ်ဖို့တာပြထားလိုက်ဘာမေးချင်တယ်လဲဆိုတော့ရင်ထဲမှာသူရှိရတယ်တတိရှိရလူမေးလို့ပြောပြလိုက်နော်ငါစိန်ခေါ်တတ်တယ်โอเคထားလိုက်ပါတော့ let it be နော်အခုဟာဒီအကိုတောင်းရတူကလေးလာပါစီကျွန်တော်ငယ်စဉ်တောင်ကြီးကလေးဘွားတဲကနေပြီးတော့တစ္ဆာဆိုပြီးအလုပ်လုပ်တယ်မိမဖြစ်တယ်ကျွန်တော်ပြုတ်သမျှအများကြီးပဲဖះเจ้าကံတိမ်စရက်ပရာဟိတဘာညာတာတကနေကြကွာစီအကုန်လုပ်ပါတယ်ကျွန်တော်နာကူကဆရာမဖြစ်ပါတယ်တရားအင်ပတန်ဟောတဲ့မိမဖြစ်ပါတယ်ကျွန်တော်ဒီဦးကျော်ဟိန်းရဲ့ညီမအရင်သဖွယ်နေခဲ့တော့မိမဖြစ်ပါတယ်เนาะအဲ့လိုဆိုရင်သဘောပေါက်မှာကျွန်တော်